Japan wasabi amie ye si a ne swan wachan phit si ye bacteria wi ku nyi tai tet pe lo lin let taw pa bi wachan kin ne ata yi yat chi si ba le Garnier Man Acne 5 wasabi foam ခုတွေ့နေတဲ့မြင်ကွင်းကတော့လိန်နူချစ်သူတွေရေလှူရှားသူတွေကပထမဆုံးအချိန်ချီတက်လမ်းလျှောက်နေတာပဲဖြစ်ပါတယ်။ခုလိုစူဝေးလမ်းလျှောက်တာဟာပထမဆုံးအချိန်ဖြစ်တာကြောင့်လိန်နူချစ်သူတွေကိုမုန်တီးပြီးခွဲခြားဆက်ဆံသူတွေကလာရောက်နှောက်ယှက်မှနေလမ်းလျှောက်နေချိန်မှာဝိုင်းလောင်ပြောင်ကြမာတွေကိုစိုးရိမ်ပူပန်မှုတွေရှိနေကြပါတယ်။မမျော်လင့်တဲ့အန္တရာယ်တွေကျွန်တော်တို့ဖြစ်လာမှာကျွန်တော်တို့အရန်စိုးရိမ်ပါတယ်။မမျော်လင့်တဲ့အန္တရာယ်တွေဆိုတဲ့နေရာမှာဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအခုလမ်းလျှောက်တဲ့နေရာမှာပါတဲ့သူတွေနေသိခံမှုကြွားကြတဲ့သူတွေ LGBT တွေပေါ်မှာကျွန်တော်တို့မုန်းတီးမှုတွေအခြေခံပြီးတော့မှရှိနေတဲ့ကုလနဲ့ဒီကြီးကအကြီးရဲ့ရှိပါတယ်။အဲ့တော့အဲ့ဒီလူကြီးကနေလူကြီးအထုလူအဲ့ဒီလူကြီးကနေကျွန်တော်တို့နှောက်ယှက်မလား။တရားရုံးကနေပြီးတော့မှကျွန်တော်တို့ဒီလိုသွားနေတဲ့လူတွေပေါ်မှာဟိုဘယ်လိုခေါ်မလဲ။ဟိုမန်ဟိုဟိုမိုဖိုဘီယာဖြစ်တဲ့စိတ်ကြောင့်မို့လို့ပေါ့နော်။ဆိုတော့တို့အနေနဲ့ကျွန်တော်တို့အနှောက်ယှက်များပေးမလားဆိုရဲအဲ့လိုမျိုးဆိုရင်ကျွန်တော်တို့ရှိနေပါတယ်ခင်ဗျ။ဒီလမ်းလျှောက်ပွဲကိုလှုပ်ဆောင်ရတာဟာနိုဝင်ဘာလ20ရက်နေ့မှာကြာရောက်တဲ့ဆန့်ကျင်ဘက်လိန်ကဲ့သို့ပြောင်းလဲဝတ်စားဆင်ရင်နေထိုင်သူတွေပေါ်အနိုင်ကျင့်အကြမ်းဖက်တပ်ဖြတ်မှုတွေကြောင့်တေဆုံးသွားသူတွေကိုအောင်မေသတိရဝယ်အထိမ့်မှန်အနေနဲ့လှုပ်ဆောင်တာဖြစ်ပါတယ်။ဒီလိုဆူတောင်းပွဲတွေကိုမြန်မာနိုင်ငံရဲ့အမျိုးကြီးစစ်တပ်မျိုးမှာတပြိုင်တည်းလှုပ်ဆောင်တာဖြစ်ပြီးစီတန်းလိုက်လျှောက်တာကတော့ဒီနှစ်မှာပထမဆုံးအကြိမ်ပြုလုပ်တာဖြစ်ပါတယ်။သူတို့ကိုချစ်လို့ပဲဖြစ်ဖြစ်ဟာသဖြစ်လို့ပဲဖြစ်ဖြစ်ကြည့်ချင်းကြီးပါပြုံးချင်ပြုံးကြပါဒါပေမဲ့သူတော်ဘာကိုစိတ်အနှောက်ယှက်ဖြစ်တဲ့အထိမလုပ်ကြဖို့တောင်းဆိုချင်ပါတယ်လို့ဆန့်ကျင်ဘက်လိန်ကဲတို့ပြောင်းလဲဝတ်စားဆင်းရဲနေထိုင်သူတဦးဖြစ်တယ်မရှင်းတန်ကသူ့ရဲ့ခံစားချက်ကိုခုလိုပြောပါတယ်လူပေါင်လူလောကမှာတော့ပေါ့နော်ဟိုကြည့်ကြရတယ်ပေါ့ပြုံးကြရတယ်ပေါ့ပြုံးနေဆိုနှစ်မျိုးလည်းရှိနိုင်တာပေါ့နော်ကိုသဘောကျလို့ပြုံးနိုင်တာမျိုးလည်းရှိတယ်လို့ကိုစိတ်ထဲမှာကိုရည်စင်းစရာပုံစံမျိုးဖြစ်လို့ကြီးတာမျိုးလည်းရှိပါတယ်မှန်ပါတယ်ရည်လို့ရပါတယ်ဒါကကြည်တဲ့သူရဲ့အခွင့်အရေးပါဒါပေမဲ့ဒီရည်တာထက်ပိုပြီးတော့မှအမှုရာရတော့လကောက်နှုတ်ရတော့စကားရတော့လကောက်အော်ဂျီဟစ်ကျဲအဆက်ခွဲတာနှောက်ဆက်ပြဆော့ကားတာမျိုးဖြစ်လာလို့ရှိရင်ဒါကိုယ့်ရဲ့အခွင့်အရေးထက်ကျော်ပြီးတော့မှသူများရဲ့အခွင့်အရေးကိုထိခိုက်တာမျိုးလည်းဖြစ်လာခဲ့ပါတယ်ဆိုတော့ကြတော့ကျွန်မအနေနဲ့တောင်းဆိုချင်တာတော့ကျွန်မတို့လည်းလူတွေကလူပါပဲဆိုတော့ကြတော့ရည်ပါပြုံးလို့ရပါတယ်ဆစ်လို့ပဲပြုံးပြုံးဟာသားဖြစ်လို့ပဲပြုံးပြုံးပြုံးလို့ရပါတယ်ဒါပေမဲ့မိမိရဲ့အခွင့်အရေးကတော့သူတစ်ပါးရဲ့အခွင့်အရေးကိုသွားပြီးတော့မှစိတ်နှောက်ဆက်မဖြစ်ဖို့ပဲကျွန်မကတော့ပြောချင်ပါတယ်ရှင်အစိုးရအနေနဲ့လည်းလိန်တူချစ်သူတွေရဲ့အသံကိုနားထောင်ပေးပြီးခွဲခြားဆက်ဆံမှုတွေကင်းရှင်းတဲ့ဥပဒေတွေကိုဖော်ဆောင်ပေးပါလို့မရှင်းတန်းကအခုလိုတောင်းဆိုထားပါတယ်။ကျမတို့ကိုယ်တိုင်ဒီအစိုးရကိုကျမတို့လက်မ်းအနေနဲ့နေဆုံးခံပြီးတော့မှဒါမဲပေးခဲ့ကြရတယ်ဆိုတော့အစိုးရအနေနဲ့လည်းလှုပ်ဆောင်ရရှိရရေးကြီးကိစ္စတွေလည်းလှုပ်ဆောင်ရင်ကျမတို့အတန်းတွေလည်းနားထောင်ရင်းနဲ့လှုပ်ဆောင်ရရေးကြီးတဲ့ကိစ္စရပ်ပြီးပြီးသွားတဲ့အချိန်မှာတော့ကျမတို့ရဲ့LGBT အတန်တွေလည်းနားထောင်ပြီးတော့မှပေါ်ဆောင်အောင်ဥပဒေတွေဖွဲ့စည်းဆက်ဆံမှုကင်းရှင်းတဲ့ဥပဒေတွေကိုလည်းပေါ်ဆောင်ပေးပါလို့ကျွန်မအနေနဲ့ပြောချင်ပါတယ်ဒီကနေ့နိုဝင်ဘာလ20ရက်နေ့မှာလိန်တူချစ်သူရေလှူရှားသူအယောက်တရာကျော်ကတဲရန်မီပွိုင်းကနေစိမ့်လက်ဆူပြေရှိအထိသူတို့ရဲ့အခွင့်အရေးတွေကိုတောင်းဆိုတဲ့ဆိုင်းမုတ်တွေကင်ဆောင်ပြီးချီတက်လမ်းလျှောက်တာဖြစ်ပါတယ်